Yo, Minglava, the video model monitor unboxing Lome 4K resolution, 32 inches, IPS black technology. So, general video editor, content creator, check. No? Monitor is raw. Dell Ultra Sharp U3223QE 4K 32 inches IPS black technology monitor ဖြစ်ပါတယ်အဲ့တော့ unboxing မလုပ်ခင်ဒီ monitor လေးကိုကျွန်တော်လက်ဆောင်ပေးတဲ့လူနဲ့ မိတ်ဆက်ပေးချင်ပါတယ်သူကတော့ Mandalay မြို့က Techmore Computer Accessories and Gadgets မှာဖြစ်ပါတယ်သူစီမှာဒီလိုမျိုးကျန်တဲ့ monitor တွေအပြင်ဒီတဲ့ကျန်တဲ့ monitor တွေကိုပါ install ထားပြီးတော့တနိုင်ငံလုံးကိုလောင်းချနေပါတယ်အဲ့တော့ monitor နဲ့ပတ်သက်ပြီး Techmore ကိုတတိယပေးပါသူရဲ့ Facebook page လေးကိုလည်း follow လုပ်ပေးပါအဲ့တော့ဒီ monitor လေးကိုပို့ပေးတဲ့ Techmore ကိုကျေးဇူးအများကြီးတင်ပါတယ်ဒီ monitor လေးအသုံးပြုပြီးတော့ creation အကောင်းစားတယ်ဖန်တီးသွားပါမယ်ဝေးစားလိုက်အဲ့လိုလေဘယ်ကူးလေးလုံးနေနေဒါမလို့ကိုပါဘိုက်ချက်ထားပါမေးမေးအိုး32 inches ကျွန်တော်ပထမဆုံး32 inch monitor ပေါ့နော်ဝါဒီကောင်က USB A to USB C ပေါ့နော်ဒီကောင် display port ပါမယ်ဒီကောင်က type C to type C ဆောင်းချက်ရ type C to type C ဆောင်းချက်ဒီကောင်ကတော့ power ကြိုးပေါ့နော်ဒီ monitor မှာတခုဟိုဖြစ်တာလေသူ့စီမှာဒီမှာ USB အပေါက်တွေအများကြီးပဲအဲ့တော့ကျွန်တော်ဟို type C တွေရော type A တွေရောမှာ type A မှာ 3.0 တွေပေါ့နော်အဲ့ဒါသဘောကျတယ်ကျွန်တော်တို့ဒီဟိုကွန်ပျူတာမှာသွားပြီးတော့ဟိုဖုန်းအားသွင်းတာတွေပါလောက်စရာမလောက်လည်းရတယ်ပေါ့နော်ဒီကတော့ပထမဆုံးက base plate ပေါ့နော် base plate ကအမလီတော်တော်လေးတာပဲလေးရတကောင်နဲ့ walk on လေ okay stand ရပြီအဲ့တော့ monitor တက်ပြီးမရုံပေါ့နော်တော့ဘာမှပါလေပွဲဥတွေပါကြည့်စရာโอเคဟဲလေအဲ့တော့ဖွင့်မယ် drum roll အော်ရမ်းမိုက်နေတော့ဟိုင်လာလည်းဖွင့်မသိရင်လည်းပါလေကျွန်တော်တို့ရုပ်ရှင်တွေထဲမှာတရုတ်သမီးတွေပါတယ်သူခေါင်းမှာခြုံထားတဲ့ဟာလန့်တယ်လို့ပဲဒီကောင်ကြီးဓမျိုးလဲလို့ရတယ်တဲ့ပြီးရင်ဓမျိုးလဲလို့ရတယ်ဒီအနိုင်အမြင့်ပေါ့နော်အော်မိုင်โอเคအဲ့တော့ဒီကောင်ကတော့ကျွန်တော်ရဲ့ main monitor ဖြစ်မှာပေါ့နော်ကျွန်တော်တို့ဒီ Premiere Pro တွေပါတွေလုပ်ပြီးဆိုရင်ဒီကောင်ဒီ monitor ကိုဒီ timeline နဲ့ program panel ကိုအပြည့်ဒါနဲ့ကြည့်လို့ရပါပြီကျန်တဲ့ကျွန်တော်ရဲ့လက်ရှိသုံးနေတဲ့ monitor အဟောင်းကိုကျွန်တော်တို့ဒီ source panel တွေ project panel တွေကိုအဲ့လိုဒီ workspace ကိုခွဲခြားလိုက်ရင်ကျွန်တော်တော်တော်လေးအဆင်ပြေပြေလေးမြင်ရမှာပေါ့နော်။ okay အဲ့တော့ဒါလေးအရင်ဆင်းလိုက်အောင်။ကျွန်တော်ဒီမှာ Ethernet အပေါက် USB Type A ပဲဒါပေမဲ့ 3.0 တွေဒီမှာ Type C display port တွေ HDMI ဒီကောင်ဖာပါပေါ့နော်။ပြီးရင်ဒါတော့သူ back ကကျွန်တော်တို့ဒီဒါတော့ control ပေါ့ control လုပ်မယ်။ဘာညာဒီကောင်တော့ပါပါတယ်။ Type C နဲ့ Type A ပါတယ်။ Okay အဲ့တော့ကျွန်တော်ဟို review ပုံစံတော့မပြောတော့ဘူးပေါ့နော်ကျွန်တော်ဟို setup လေးတစ်ခုပေါ့ဒီ Premiere Pro မှာကျွန်တော်2 monitor setup လေးဒီ source panel ကိုကျွန်တော်ဒီဘက်ကိုထုတ်တာဒီတော့ဒီ project panel ကြီးပါ
ဟုတ်လားဗောနော်အဲ့တော့ကျွန်တော် timeline ရှိမယ် program panel ရှိမယ်ကျွန်တော်အဲ့ဒါကိုဝါသနာပါတဲ့ Lumetri scope လေးပါပေါ်ထားလိုက်တာဗောနော်အဲ့တော့ Lumetri scope ကဖတ်မှာပေါ်ထားလိုက်မယ် Lumetri scope ကိုသေးထားလိုက်မယ်ပြီးရင်ကျွန်တော်နောက်တစ်ခုပါခေါ်ထားလို့ရ effect ပေါ့နော် effect ကဒီထဲရောက်နေတယ်ရတယ်အဲ့ဒါကိုဒီဘက်Okay ပြီးရင် video တစ်ပုတ် import လုပ်ကြည့်လိုက်မယ်အဲ့ဒါဆိုကျွန်တော်တို့ဒီ timeline လေးအကျယ်ကြီးကြည့်လို့ရပြီ preview monitor လည်း program panel လည်းအကျယ်ကြီးကြည့်လို့ရပြီအားကျန်တဲ့မြောက်တော့ video ရိုက်မရတော့တအားပါချင်တယ်မနေ့ချော့မော့ပြီးသူ့အမိနဲ့လောက်ထားတယ်အဲ့တော့နောက်ပိုင်းတော့6ပါနော် Okay အဲ့ဒါပြောရအောင်တော့ရဗီဒီယိုလေးတော့ဒီလောက်ပဲပေါ့နော်အဲ့တော့ဗီဒီယိုကြည့်ပေးကြတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ် monitor လေးပို့ပေးတဲ့ tech mall လည်းကျေးဇူးအများကြီးတင်ပါတယ် See you guys take care